ကြည်မြတညာစေးရောက်ရေမစမဖြစ်စားမဲ့ထက်မှာဒီဘူဇုခွဲ့ကျော်ဆိုင်လေးလဲပါတယ်ပေါ့နော်ဘူဇုခွဲ့ကျော်အပြည့်တခြားတုတ်လေးတွေလည်းအစုံရပါတယ်ပကူကတော့ဒီဆိုင်ရဲ့ဘူဇုခွဲ့ကျော်တုတ်လေးကိုအရင်ကြိုက်ပါတယ်သူကလောကျွတ်ကျွတ်ရွရွလေးနဲ့လက်လက်ဆက်ဆက်လေးနဲ့စားလို့ကောင်းပါတယ်ပြီးတော့သူပေးထားတဲ့ဟင်္ဂါလေးလည်းတော်တော်အလိုကောင်းတယ်ပေါ့နော်ဘူဇုခွဲ့ကျော်ကျွတ်ကျွတ်ရွရွလေးကိုသူ့ရဲ့အခြေလေးနဲ့မြုပ်ဒီဆက်ဆက်လေးနဲ့တုတ်လိုက်တော့တော်တော်လေးကိုစားလို့ကောင်းပါတယ်ဒီဆိုင်လေးကတော့နှစ်လယ်လောက်ဆိုရင်စားဖွစ်ပြီပေါ့နော်ရောက်ဖြစ်တော့စားချီတင်တဲ့ဆိုင်လေးပါနောက်တစ်ဆိုင်ကတော့အန်တီကောက်မင်းကားပေါ့နော်ဒီဆိုင်လေးကတော့ဈေးရုံထဲမှာဖွစ်ထားတယ်တက်တန်လေးတော်တော်လေးကိုကြာပြီသူ့ရဲ့အကျော်တို့ဒီပဲကျော်တို့ကလည်းလုံးဝလက်ဆက်ပြီးတော့တော်တော်စားလို့ကောင်းတယ်ပေါ့နော်မင်းကားကတော့ငရုတ်ကောင်းလေးနဲ့ချက်ထားတယ်နမွေးမွေးလေးနဲ့တော်တော်လေးကိုစားလို့ကောင်းပါတယ်ဒီညက်ဖက်ကတော့သူ့ရဲ့အသက်ပဲပေါ့နော်ပေပေါ်ရတော့သွားရင်အမြဲတမ်းဒီမုတ်ဖက်နဲ့တပွဲရဲ့ညက်ဖက်နဲ့တပွဲအမြဲတမ်းစားရေပေါ့နော်မဟင်းကရေလေးကတော့လုံးဝတက်ပါပဲပေပေါ်ရဲ့ဒီနေ့ဗီဒီယိုလေးကိုတော့ဒီမှာပဲရက်လိုက်ပါမယ်တတား